အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့တော့အကောင့်နဲ့မော်ဒယ်ချော်ချော်လေးနှစ်ယောက်နဲ့တက်ပွန်ရဲ့ပို့အတွက်ချိန်ထားပါတယ်အဲ့တော့ကျွန်တော်အခုမနက်ခင်းစောစောအင်ရနေစပြီးထွက်ပါမယ်ဒီတကားတက်ပွန်ရဲ့မဲ့နေရာကျွန်တော်လိုင်းကားနဲ့သွားလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်လိုင်းကားနဲ့သွားပါမယ်လိုင်းကားကတစ်စီးလုံးမှာနှစ်ယောက်တည်းရှိတဲ့အတွက်လိုင်းကားမကျက်တဲ့အတွက် AC စီးလို့ရပါတယ်လိုင်းကားနှစ်ဆင့်စီးရမှာပါအခုဒီတစ်စီးပေါ်ကဆင်းပြီးတော့နောက်ထပ်အကြီးတစ်စီးစီးရမှာပါခင်ဗျာဒါကတော့ကျွန်တော်တို့ဘန်ပကောလိုတက်ရဲ့ဘေးနာတရားပေါ့နော်ဒီတရားပေါ်ရောက်တိုင်းပညာကြည့်ပါတယ်လေလဲတိုက်တဲ့အတွက်နေလို့ကောင်းပါတယ်လိုင်းကားအကြီးလာတဲ့ချိန်မှာဖွေလို့ရိုက်ဖို့အတွက်မိသွားပါတယ်အဲဒါကြောင့်မလို့လိုင်းကားပေါ်ရောက်မှပဲဖွေလို့ရိုက်လိုက်ပါတယ်တမနက်လုံးကားစီးပြီးတော့မှကျွန်တော်ရောက်ခန်းနေမှတတိယတာကကျွန်တော်ကင်မရာနဲ့မီးနဲ့ချိတ်တဲ့ထရစ်ကာလေးတစ်ခုမပါပါဘူးအဲဒါထရစ်ကာပြန်လာယူပါပါတယ်တမနက်အချိန်ကုန်သွားပါတယ်ပထမတစ်ခေါက်ကားကြီးလာတော့ဗီဒီယိုမြဲလဲရတဲ့အတွက်အခုဒုတိယတစ်ခေါက်ထရစ်ကာပြန်ယူလဲအချိန်မှာကားကြီးလာတော့ဗီဒီယိုရိုက်လဲနိုင်ပါတယ်အစိုးရကကောင်းပါပဲကျွန်တော်နေတဲ့နေရာနဲ့တပ်ဖို့တော်ရဲမဲ့နေရာပေါ့နော်ကား2နာရီလောက်စီးရပါတယ်အဲဒါကိုရောက်ခန်းနေမှထရစ်ကာဂျန်ကဲလို့ပြန်ယူတဲ့အတွက်ကား4နာရီလောက်စီးရပါတယ်တမနက်လုံးကားပေါ်မှာအချိန်ကုန်သွားပါတယ်ဒါကတော့ကျွန်တော်တို့ကြောက်ဖျားမြစ်ကြီးကိုဖြတ်နေတာဖြစ်ပါတယ်။ဘာကောင်မနေရလို့တော်တော်များများတော့သိပါတယ်။ပန်းချန်ရောက်ပါပြီ။နောက်မှမော်ဒယ်တွေ။တော့ဒီနေ့အစောကြီးထွက်လာတဲ့အချိန်မှာသူတို့အကြိုက်စောင့်လိုက်ရတယ်။ဟိုဟာ trigger ကြံခဲ့လို့အခုစပြီးတော့ရိုက်ပါတော့မယ်။ဟုတ်ပါ။ floor ရိုက်တာကကျွန်တော်ဓာတ်ပုံရနေတဲ့အချိန်မှာဗီဒီယိုရိုက်ပေးဖို့ကကျွန်တော်လည်းဗီဒီယိုရိုက်တယ်လည်းကျွန်တော်ပဲဓာတ်ပုံရတယ်လည်းကျွန်တော်ပဲဖြစ်တဲ့အတွက်ကျွန်တော်ဓာတ်ပုံရနေတဲ့အချိန်မှာဗီဒီယိုရိုက်ပေးမယ်လို့မရှိပါဘူး။အဲဒါကြောင့်မလို့ကျွန်တော်ဓာတ်ပုံရနေတဲ့အချိန်လေးကိုဗီဒီယိုမတန်းမတင်နိုင်ပါဘူး။အဲတော့ကျွန်တော်ရိုက်ပြီးတဲ့ပုံလေးတွေကိုကြည့်ပြီးတော့ပဲဒီချိန်လေးကိုကျွန်တော်ပြထားပြစေ။ပထမဝစ်စုံ2စုံတော့ပြီးပါပြီ။ကျွန်တော်နောက်ထပ်ဒီနေ့ဝစ်စုံတော့တယောက်က4စုံတော့ပါတယ်ပေါ့နော်။တယောက်က3စုံပါတယ်။အဲတော့ပထမဝစ်စုံ2စုံပြီးပါပြီ။နောက်ထပ်ဝစ်စုံအစ်စ်လဲတယ်ပေါ့နော်။အတန်းကဘာလို့ဒီလိုဖြစ်သွားလဲဆိုတော့ပထမကျွန်တော်ဗီဒီယိုရိုက်ရင်းနဲ့ပြောရတာမှားနေလို့ကျွန်တော်အခုလိုနောက်ကန်အတန်းသွင်းလိုက်ရတာပါ။နောက်ထပ်ဝစ်စုံလေးတွေမှာလည်းထုံးစံတိုင်းပဲဗီဒီယိုရိုက်ပေးမယ်လို့မပါတဲ့အတွက်ဓာတ်ပုံလေးတွေကိုကြည့်ပေးပါ။ရဲလို့ပြီးပါပြီ။မမတွေကိုလည်းကျွန်တော်အကြိုက်ခိုင်းတာလို့ပြန်မနေပါပဲ။ Okay ။အဲ့ဒါလည်းတော့ဒီနေ့သွားပါမယ်။ဒီကြားထဲမှာပုံလက်လာလေးတွေတက်လာလို့ရှိရင်အားပေးပါအောင်ပါမ။ဒါကတော့အပြန်ကားပေါ်ရောက်နေပြီဖြစ်ပါတယ်။ဒီနေ့ကတော့အလွဲလွဲချော်ချော်တွေအများကြီးဖြစ်ခဲ့သလိုအရန်လည်းပြန်မနေပါတယ်။ဓမနက်လောက်လည်းကားစီးလိုက်ရပါတယ်။အခုညနေပြန်တော့လည်းကားနဲ့ပါပါပဲ။အဲ့တော့အရင်ပင်ပန်းခဲ့တဲ့ဆိုပေမဲ့ကျွန်တော်တို့ပုံအလှလေးတွေအများကြီးရလိုက်ပါတယ်ပင်ပန်းရချိုးနဲ့တဲ့နှစ်တနေပဲဖြစ်ပါတယ်ဓာတ်ပုံရိုက်လာရိုက်ပေးတဲ့ညီမလေးနဲ့မနဲ့ကိုလည်းကျေးဇူးအရင်တင်ပါတယ်အခုဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ခင်ဗျာနောက်တဲ့ဗီဒီယိုအသစ်တစ်ခုမှကျွန်တော်တို့ပြန်လည်ဆောင်တွေ့ကြပါမယ်